မင်္ဂလာပါခင်ဗျာကိုရီးယားပါရှိတဲ့တငယ်ချင်းတွေဒီ mobile legend စော့နေတငယ်ချင်းတွေ skin အသစ်တွေလိုချင်စိန်တွေဝယ်ရမှာလားစိန်ဝယ်တဲ့ချိန်ကြလို့ရှင်ဘယ်ကဝယ်ရမှန်းမသိတဲ့အတွက်လောလောဆယ်ကျွန်တော်သိရတော့ Google Play ကတ်လေးတွေ CU တို့ 711 ဆိုင်ကနေဝယ်ပြီးတော့ဒီ skin လေးတွေစိန်ဝယ်ပြီးတော့ skin လေးတွေဝယ်လို့ရလို့ကြားပါတယ်ဒီဗီဒီယိုတွေကြည့်လိုက်လို့ရှိရင်လည်းတခြားလူမျိုးတွေပဲတင်တာတွေ့တော့ကျွန်တော်မြန်မာလူမျိုးတွေမှာဒါမျိုးတင်တာမရှိတော့ဘူးကျွန်တော်CU 711ဆိုင်သွားပြီးတော့မှ Google Play ကဝယ်ပြီးတော့ဖုန်းနဲ့ဒီ mobile legend skin တွေဘယ်လိုဖောက်ရလဲဆိုတာပြပါမယ်လောလောဆယ်ကျွန်တော်ဒီ24နာရီဆိုင်သွားပြီးတော့ဒီ Google Play ကတ်လေးသွားပြီးဝယ်လိုက်ပါဦးဗျာအဲ့တော့ Google Play ကတ်တွေကဒီ GS 35ဆိုင်နေမှာလည်းရောင်းပါတယ်ကျွန်တော်တခြားဆိုင်မှာသွားဖို့တွေးထားပါဦးဗျာဒီနေ့တော့ဒီ 711ဆိုင်နေကတ်ကိုဝင်ပြီးဝယ်ပါမယ်ဒီဆိုင်ထဲမှာ Google Play ကတ်တွေရောင်းပါတယ်ဆိုင်ထဲဝင်လာတဲ့ဒီမှာ Google Play ကတ်တွေဒီမှာတွေ့ရအောင်ဗျာအများကြီးပါပဲဒီကတ်တွေဝယ်လို့ရပါတယ်တခြားကတ်တွေလည်းရှိရအောင်ကျွန်တော်ဒီတကတ်ဝယ်ပါမယ်ဒီကတ်ဆိုရင်တသိန်းကတ်ဒီကောင်ကြတော့9000ကတ်ဟိုမှာ15000ကတ်ပဲဒီမှာတော့1000ကတ်ဒါကြ2မျိုးတော့2သိန်းနဲ့1000လောက်မသိဘူးကျွန်တော်4000တန်ဝယ်ဖို့စဉ်းစား4000တန်မရှိတော့ဒီ9000တန်ဒီတကတ်ပဲဝယ်ဖို့ပေါ့နေဒီ9000တန်တကတ်ကြောင်ဝယ်ပါကောင်းတော့မှရှင်းပါဦးဗျာ9000တန်တကတ်အရင်ကတော့ဒါမျိုးဝယ်ဖို့စိတ်ကူးမရှိရအခုတော့ဒီ9000တန်ကတ်ဒီတကတ်ဝယ်ပြီးတော့ gain နဲ့ skin တွေဝယ်ပါခင်ဗျာ online တကားမှဒီမျိုးစိတ်နေပါဝယ်ဖို့စိတ်ကူးမရှိတော့အခုတော့ဝယ်ရတော့9000တန်ဆိုလို့ရှိရင်ဒီ Google Play ကတ်9000တန်ဒါတခုရပါတယ်ဒါလေးဝယ်ပါခင်ဗျာဆိုင်ရောက်3ရောက်ခိုက်ဒီ coffee လေးတစ်ခုလည်းဝယ်ပါဦးဗျာ ice coffee ဒီဒိုချက်လက်တွေကကျွန်တော်အများနဲ့တောက်နေကြပါ2006ပြီးတော့ coffee လေးတော်လေးရတာရှိပါတယ်ဒီတော့ 711နဲ့ဒီ Google Play ကနဲ့ coffee လေးဝယ်လာအောင်ဗျာဆိုင်ထဲမှာလည်းဒီလိုထိုင်တဲ့နေရာလေးရှိပါတယ်ဒီဆိုင်လှတာဒီ coffee ဆိုင်လေးနဲ့တွဲဖွင့်တာတော့ဗျာGoogle Play ကမှာဘာတွေပါလဲဆိုတော့ဒါဒီလိုရေးရအောင်ဗျာနောက်မှဒါလေးကိုဖယ်ပြီးတော့မှ scan ဖတ်ကမှာပါဒါ Google Play ကပါဗျာဒီကတ်ရဲ့ဒီနောက်ကဒါလေးကိုခွာပါမယ်ဒါလက်မနေနဲ့ခွာလိုက်ရင်ရတယ်ပါဒီမှာကုန်းနံပါတ်တွေပေါ်တော့ဒီကုန်းနံပါတ်ကိုဖုန်းနဲ့ကျွန်တော် copy ကူးပြီးတော့မှဟိုမှာဝင်ပြီးတော့ဖြည့်ရမှာပါပထမဆုံး mobile legend နဲ့ဝင်ပါခင်ဗျာmobile legend နဲ့ဝင်ပြီးတော့ပထမဆုံး Play Store ထဲဝင်ပါမယ်Play Store ထဲဝင်ပြီးတော့ညာဘက်တောက်ကအပေါ်ကတောက်ပုံလေးကိုနှိပ်ပါနှိပ်ပြီးတော့ payment နဲ့ subscription ကိုနှိပ်ပါမယ် payment subscription မှာ WeDan code ကိုနှိပ်ပြီးတော့scan kit နေရာမှာ scan ဖတ်လိုက်ရပါတယ်ဒီမှာဆို9000ဝင်ဟောရခင်ဗျာ Google Play က9000ဆိုမှတကယ်တမ်းစိတ်ဝယ်တဲ့အချိန်ကျတော့4400ပဲကြာတော့ဗျာ4400စိတ်1500လောက်ရပါတယ်1500နဲ့ကျွန်တော် Funny Skin 3ခုအပြင်တခြားတူတော်လေးတွေ bonus တွေအများကြီးရအောင်ဗျာစိန်ကတော့ဒီအဲမှာပြတဲ့ပုံစံတိုင်းပဲအခုမြင်တွေ့နေရတဲ့အတိုင်းပဲအဲ့လိုကိုparking light တွေကအများကြီးကိုကြိုက်တဲ့နှုံးတာတွေဝယ်လို့ရပါတယ် The hunt begins.
I can breach the darkness if I'm fast enough. Sir, what's your command?